မြန်မာနိုင်ငံချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါ။ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်းရဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့နမိတ်စာဖန်ဆရာခန့်နဲ့စူပန်းပွင့်ချိန်ဇလားအပိုင်း1ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။မိုင်းတောင်မျိုးဟာညောင်ရွှေနဲ့အတွင်းထဲမှာရှိတဲ့မြို့လေးတစ်မြို့ဖြစ်ပြီးမြို့လိုသာခေါ်တာရွာကလေးတစ်ရွာလောက်ပဲရှိတယ်။ကျဲပြင်းနဲ့လွင်မြင်တွေရှိတာမို့လို့လဲစိုက်ပျိုးရေးအတော့လေးကိုဖြစ်ထွန်းနေ။မိုင်းတောင်မျိုးကလေးရဲ့အရှိတ်ဘက်မှာတောင်ကုန်းလေးတွေရှိပြီးတော့အဲ့ဒီတောင်ကုန်းကလေးတွေရဲ့ပေါ်မှာလူနေအိမ်လေးတွေဟိုတစုဒီတစုနဲ့ရှိနေကြတယ်။တခုတော့တောင်ကုန်းကလေးပေါ်မှာတော့တလုံးလေးနဲ့ကာရထားတဲ့ခြံကျဲကြီးတစ်ခုရှိပြီးလှဲတစီကအဲ့ဒီတောင်ကုန်းကလေးအတိုင်းတက်လာခဲ့တယ်။အရင်နောက်တလုံးချင်အရှိမလှဲကိုရက်လိုက်တယ်။လှဲပေါ်ကနေလူရွယ်တယောက်ဆင်းလာပြီးခြံစည်းရိုးမှာတက်ဆင်ထားတဲ့ခလောက်ကလေးတစ်ခုကိုခောက်ကအတန်ပေးလိုက်တယ်။ဘယ်သူလဲဟဲ့။စူဝါတဲ့အတန်တစ်ခုကတလုံးအိမ်အတွင်းထဲကနေတိုးထွက်လာတယ်။ကြောက်ကိုညောင်ရွှေဆက်အိမ်ကလှုပ်လိုက်တာပါ။အဲ့ဒီကခြံစည်းရိုးတကကဘသူမှဖွင့်သူမရှိပဲတို့လိုလိုပွင့်ထွက်သွားခဲ့တယ်။လူရွယ်နဲ့မြင်းလဲကိုခြံအတွင်းထဲစီပေါ်မောင်းဝင်လိုက်တယ်။မြင်းလဲရဲ့အနောက်မှာတော့ဖျားချမ်းနဲ့အုပ်ထားတဲ့အလောင်းကောင်နှစ်ခုရှိပြီးအဲ့ဒီအလောင်းကောင်တွေက၆တွေ့ကအရိုးပေါ်အရေးတင်ဖြစ်နေတယ်။လူရွယ်ကကိုယ်တစ်ပိုင်းပြက်နေတဲ့အလောင်းကောင်ကိုတည်ယူလိုက်ကတလုံးအိမ်အတွင်းထဲစီပေါ်ဝင်လာခဲ့တယ်။အိမ်အတွင်းထဲမှာမှောင်တိကျနေတယ်။အဲ့ဒီလူရွယ်ဝင်လိုက်တဲ့အခါမှာတော့အိမ်အတွင်းထဲမှာရှိတဲ့စိတ်မိတိုင်တွေကသူ့လိုလိုထုံလင်းသွားကြပြီးအပြာရောင်ရှုံးဝက်စုံကိုဝစ်ဆင်ထားတဲ့လူကြီးတစ်ယောက်ကအခန်းထဲကနေထွက်လာခဲ့ပါတယ်။အဲ့ဒီလူကြီးကခရုံးပြောင်းနေအောင်တုံးထားပြီးတော့နှာခေါင်းကြီးကလည်းချွတ်ထွက်နေတယ်။နေရွက်ချွတ်ချွန်ကြီးတွေကမိုးပေါ်စီထောင်တက်နေပြီးအလွန်ကြည့်ရဆိုးလေတယ်။အဲ့ဒီစပွဲပေါ်ကိုချက်ထားလိုက်။လူငယ်ကသူ့တဲဆောင်လာတဲ့အလောင်းကောင်ကြီးကိုအဲ့လူကြီးညောင်ပြတဲ့ဇဝဲခုံစီချလိုက်တယ်။မင်းမစပါတယ်မဟုတ်လား။လူရွေကသူ့အင်ကြီးအိတ်အတွင်းထဲကနေစာတစောင်းကိုထုတ်လိုက်ကာ။မောင်မောင်ကြီးဆိုတာဘာတူလဲ။ကြက်ကိုသခင်မသူ့စီစာပေးခန့်လိုက်တာ။မောင်မောင်ကြီးဆိုတာငါပဲကွာ။ဒီတော့မှလူရွေကမောင်မောင်ကြီးကိုစာတစောင်းပေးလိုက်တယ်။မောင်မောင်ကြီးကစာကိုဖွင့်ဖက်လိုက်တဲ့အခါမှာတော့စာရွက်ခေါက်မှာကြောက်ကောင်းပုံစံကိုမှင်အနဲ့ရောင်နဲ့ဆွဲထားပြီးစာထဲမှာရေးထားတာကတော့မောင်မောင်ကြီးငါတခင်မအမိတ်ပြီးတယ်ဒီလူနှစ်ယောက်ကိုအသေးချာလဲလာပြီးသူတို့ကိုတတ်သွားတာဘယ်လိုလူမျိုးလဲဆိုတာကိုငါထံကိုသတင်းပို့သူတို့တခင်တွေတခင်မတွေကအမဲတီလိုပဲဒါနဲ့မင်းရဲ့မြင်းလဲပေါ်မှာပါတဲ့နောက်တစ်ခေါက်ကပါဒီစပွဲပေါ်တင်ထားလိုက်ပြန်မင်းပြန်လို့ရပြီအဲ့ဒီလူရွယ်ကအံ့ဩစွာနဲ့ကြည်နေပြီးခေါင်းငိမ့်ကအခန်းအတွင်းထဲကနေပြန်ထွက်သွားခဲ့တယ်နောက်တော့တောင်ကုန်းကလေးတိုင်းမြင်းလဲနဲ့ပြန်ဆင်းသွားတော့ကိုမောင်မောင်ကြီးကအိမ်ပရင်းပေါက်ကနေချောင်းကြည့်နေလိုက်တယ်လူငယ်ဆင်းသွားတဲ့အခါမှာတော့မောင်မောင်ကြီးကအလောင်းတစ်ခုကိုကြည့်ပြီးနောက်တက်သားဘူးကလေးတစ်ခုကိုထုတ်လိုက်တယ်အဲ့ဒီတက်သားဘူးကလေးကိုဖွင့်လိုက်တဲ့အခါမှာအတွင်းထဲမှာတီကောင်တွေကတုန်နေကြတယ်မောင်မောင်ကြီးကတီကောင်တွေကိုလက်တဆုပ်လောက်နှိုက်ယူလိုက်ပြီးအလောင်းကောင်တွေရဲ့မျက်နှာပေါ်စီချလိုက်တော့တီကောင်တွေကအလောင်းမျက်နှာပေါ်မှာတုန်နေပြီးတော့မကြခင်မှာပဲအလောင်းရဲ့ဗစက်နဲ့နှာခေါင်းအတွင်းထဲစီကိုအသီးသီးတွန်းဝင်သွားကြတယ်။မောင်မောင်ကြီးကထိုင်ကုန်မှာထိုင်ချပြီးတော့စက်ကူတစားနဲ့စုပ်တံကိုကောက်လိုက်တယ်။အဲဒီနောက်မျက်လုံးမိတ်ကတခုခုအာယုခံနေတယ်။လင်းတော်တကောင်အစွမ်းတွေကိုစောက်ယူပြီးတက်သွားတယ်ဒီတိုင်းဆောင်ရွက်မှာရေးသားလိုက်ကဆောင်ရွက်ထောက်မှာသူ့ရဲ့လက်မှတ်ကိုရေးထိုးလိုက်တယ်။အဲဒီနောက်မှာတော့ဆောင်ရွက်ကိုငှက်တကောင်ပုံစံခောက်ပြီးတော့ဖွင့်ထားတဲ့ပရင်းပေါင်နာမှာမတ်တက်ရက်လိုက်တယ်။ငှက်ရောက်ကလေးကိုလက်နှစ်ဖက်မှာထဲ့ကလေးနဲ့မှုတ်လိုက်တဲ့အချိန်ဆက်ကူငှက်ကလေးကမိုးပေါ်စီကိုပြန်တက်သွားပြီးတော့ငှက်တကောင်လိုပြန်တန်းသွားခဲ့ပါတော့တယ်။ငွေကြီးတွေထိုးထားတဲ့ခြုံနဲ့ကြီးကိုဝတ်ဆင်ထားတဲ့လူကြီးတစ်ယောက်ကမင်းကိုခက်မြန်မြန်လေးစီးလာခဲ့တယ်။ညောင်ရွှေမျိုးရဲ့အပြင်ဘက်မှာကြီးမားတဲ့ဆိုင်အိမ်တော်ကြီးတစ်ခုရှိပြီးတော့ဆိုင်အိမ်တော်ကြီးကဟော်နန်းကြီးတမျှကြီးမားလာပြီးဆိုင်အိမ်ရဲ့အဝင်ဝမှာတော့
不是别个很好你的家里的工业高帮上哦。小龙小脚一片穿着个得身打理的。爱的三姨脑子也是嘛，如今啊没有一旦来个三姨脑的高高靠来里的。别的嘞，我可没三梦嘛，他可以慢点对着路拉了吧。三姨脑子的高帮那边对呀你龙眼你要出来的。龙眼第二个面色就摔来的看嘛了。我在梦啊面包干的口水面见龙眼的物业靠上啊带来了给的。在一年级的千万级下几码接着面啊对嘛面看女的特别把门女过塞表达来的。面看女的帮忙啊我要呢啊那样啊三年时的家具里啊面看帮忙轮轮轮轮到了你家的。家叔叔帮啊刚那塞老师没听呢。我在梦啊家具里过的切记为三姨的保持有带带那个带带来给的。三姨爱跟上马吉是有要带看嘛了。都是啊六年啊一年的段。我在梦的爱跟阿对呢是有问来给的。爱跟阿对呢嘛是在泰国的楼嘛探下来的卡。爱那个呢家普及的高出来的。爱你家普及啊阿龙出在那边。阿普阳过楼嘛阿那样阿新家的事业。家姐啊，爱跟阿对那时候要得看嘛，没得也来边，没嘛地要阿屁股变了大概的。阿里每个里啊，有些阿龙敲门拉把边，阿那样刚帮嘞，阿那样想我生活卫生他里的。看那个阿白马罗，他们等带他嘞，阿那样学习出其他们的这个卫生他嘞。阿里每个里啊，太我的苦嘛，喊爸爸谈下来着，我在梦啊，没得他也来边。卡我该我阿有阿弟比来的。家表得看我就卡罗阿比瓦的。我老爸我塞毛爷先明拉上给啥药阿心地也啦。我塞毛啊明拿过个那别大的。阿里闹得看妈也先嘛独特太差来的。这个什么阿片是对没吧就什么搞这钱呢爱你没个呀寂寞来的。没个呀那么谁了比春天里的那带些几率心里。好的钱的话了什么样的屁股没露肩毛手啊哭了不露叫谁变到呀那来塞梦耶。就露第二个来啥姐姐露。哼什么屁股手啦倒有那么屁股呢就都塞一马什么屁股了。你对一家子就看你来读的系列不好啦。吴塞梦啊得看妈也安娜是有多个大病了。老三嘛就一样家族得看你有背过但他是大他的不好啦。牛里牛奶里奶我看啥啦老哥大爷但你老大我们心不好啦。我哭就得哭呗当说没。就没过我们偏爱你不行就什么我都搞偏起来。你望，先要把路二里老道什么搞撇清你阿拉嘞？二里路啊，先我把路开路嘞。二里卡乌塞蒙啊，都为他嘞不收过出不来的。小家等啥给买你嘞？乌塞蒙也帮我找，家表的开马卡得吃鸡来卡鱼毛了嘞。塞蒙塞蒙，先要老撇没？刚买完，先二里路本来拿钱你们来说啦。就拿来吧嘞。大妹妹什么别多一点话爱里哈个别帮我们老婆拿什么。小娃嘞就嘛阿酸你小宝贝就路见嘞。阿酸你压抑爱里刚我就带压抑对表娃呗。提高啊路不好不人都得高。提高我就信仰嘛见了没。吴塞梦也是高好家了家表的开嘛没能比多嘞。爸林路的口好的啦。好的。爱你讲啊就也没有把他。你讲的没有塞光看了口嘞。你讲啊就也并不比我带来的别。结果了你路偏路来的。就你讲我带要嘛进来没。家比的开马个没带来的我三毛也不空我抱来的。高明世上哪有骗子别没。老妹老鬼娘嘛。是有什么事的都对妹妹啊哭了先别来没。吴塞蒙啊家表的看我的切割肉比肉
အခါမှာအပြင်စီကိုထွက်ခွာသွားခဲ့တယ်။ကြားပြူတခင်မကအိမ်ခန်းထဲစီဝင်ခဲ့တယ်။ဥခွန်တိုက်ကြားပြူတခင်မကအဲ့ဒီလိုခေါ်လိုက်တဲ့အခါမှာတော့အနဲ့ရောင်ဝတ်စုံကိုဝတ်ဆင်ထားတဲ့အသက်ကြီးကြီးအဖိုးကြီးတယောက်ကအခန်းထဲစီကိုဝင်လာခဲ့တယ်။မောင်မောင်ကြီးစီကသတင်းစကားမှာလင်းတို့တကောင်လို့ပါတယ်မဟုတ်လား။မှန်ပါတယ်တခင်မ။ဒါအပြင်မောင်မယ်နဲ့အရှိဘက်တောင်ကုန်းပေါ်ကကျောက်တို့လိုအဖိုးကြီးခွန်အိုက်ကိုတတ်သွားတာကလည်းလင်းတို့တကောင်ပါပဲ။ကြားလူတခင်မမျက်လုံးကမီးတောက်လိုဝင်လက်သွားတယ်။ဒါဆိုဆိုင်မောင်ကိုလှုပ်သွားတာလဲဒီလူပဲနေပါ။ဥခွန်တိုက်ဒီလူကလင်းတို့ဆိုတော့မုံမယ်လင်းဆွဲစံအိမ်နဲ့များဆက်ဆက်နေသလား။ကျောက်စုံစမ်းလိုက်ပါမယ်။ဘာပဲပြောဒီလင်းတို့ဆိုတဲ့လူကကြောက်တော့ရမ်းရှာနေပြီတော့အများစုံစားမှာတွေ့ရင်ကြောက်ကိုအရင်ဆုံးအကြောင်းကြားစမ်းမှန်ပါတခင်မဦးခေါ်တိုက်ကအခန်းထဲကနေထွက်သွားခဲ့တယ်ရှင်းပြနေတဲ့ကြောမှာစော်ပွားတွေပဲဖုံးပြီးနေလာတောက်တာမျိုးမဟုတ်ပဲစိန်တော်ကြီးတွေကလည်းတကူဩစာကြီးမလာတယ်စစ်စစ်အဖြစ်တော့စိန်တော်တွေကရှင်းရခင်စော်ပွားအဆက်ဆက်နဲ့သွေးသားတော်ဆက်တဲ့မင်းမျိုးမင်းနယ်တွေပဲဖြစ်ကြပါတယ်။စော်ဘွားတွေနဲ့လည်းရွှေလန်းဝင်လန်းဖောက်ထားသလိုစံအိမ်တော်တွေကကုန်စီကုတန်းကြီးအပြင်တိုင်းတစ်ပါးကလက်နက်တွေကိုဝယ်ယူပြီးတော့စော်ဘွားများထံကိုတင်းသွင်းရောင်းချနေကြတဲ့သူတွေဖြစ်တဲ့အတွက်မိမိတို့တက်ဆိုင်ရနေမြေတချို့မှာဩစာညောင်းကြတဲ့သူတွေပဲဖြစ်ပါတယ်။မြို့ကြီးတွေဖြစ်တဲ့မိုးကောင်းမိုးငင်းတောင်တော့ညောင်းရွှေတိမ့်နေအုံးပေါင်လို့ခေါ်တဲ့တိဘောမိုးမိတ်မိုးနေမိုးပဲ့အမိယာမြို့ကြီးကိုမြို့မှာတော့သက်ဆိုင်ရာစံအိမ်တော်ကြီးတွေရှိကြတယ်။ဒါပေမဲ့အဲ့ဒီစံအိမ်တော်တွေကအာဏာအရစီးပွားရေးအရလွှမ်းမိုးချုပ်ကန်နိုင်ရုံမကထူခြားတဲ့အစွမ်းတွေကိုလည်းပိုင်ဆိုင်ထားကြတဲ့အတွက်လူအများကရိုသေလေးစားကြတယ်။အများအပြားတော့အဲ့ဒီစံအိမ်တော်တွေကိုစမန်းအိမ်တော်တွေလို့လူသိများကြတယ်။စမန်းဆိုတာကလူသားအဖြစ်ကနေတော်ရိုင်းတရိတ်ဆန်အဖြစ်ပြောင်းလဲနိုင်တဲ့အကောင့်တွေကိုဆိုလိုတာ။စမန်းတွေကတကောင်နဲ့တကောင်တမျိုးနဲ့တမျိုးပြောင်းလဲနိုင်ပုံနဲ့အစွမ်းတတိမတူကြအောင်။ညာရွှေစမန်းအိမ်တော်ကကြားတစိမ့်တက်ထားတဲ့ကြားအိမ်တော်ဖြစ်ပါတယ်။အဲ့ဒီစမန်းကောင်တွေကကြားအဖြစ်ကိုပြောင်းလဲနိုင်ကြတယ်။ညာရွှေစမန်းအိမ်တော်ကိုကြားပြူသခင်ကြီးနဲ့ကြားပြူသခင်မတော်ဟာနှစ်ပေါင်းများစွာအစဉ်အဆက်အုပ်ချုပ်လာခဲ့တယ်။ကြားပြူသခင်ကြီးကမိမိရဲ့စွမ်းအားတွေတိုးပွားစေဖို့အတွက်ကျင်းစဉ်တစ်ခုကိုခုနှစ်နှစ်တိုင်တိုင်ဂူအောင်ပြီးလေ့ကျင့်နေတာမို့အခုအခါမှာတော့ညောင်ရွှေစမန်းအိမ်တော်ကိုကြားဖြူတခင်မကအုပ်ချုပ်နေတယ်။အကြောင်းသိတဲ့သူတွေကပဲအဲ့ဒီအိမ်တော်တွေကိုစမန်းအိမ်တော်တွေအဖြစ်သိကြတယ်။စမန်းအိမ်တော်တွေကမိမိတို့စမန်းကောင်တွေအဖြစ်မသိတာစီဘူးတူတူတိတ်တိတ်နေထိုင်တတ်ကြတယ်။စမန်းအိမ်တော်တွေမှာအမှုထမ်းနေတဲ့သူတွေကတော့စမန်းကောင်ဖြစ်ချင်ကြတဲ့သူတွေဖြစ်ပြီးစမန်းကောင်တွေကမိစ္ဆာတစ်မျိုးဖြစ်ပြီးတော့ထူခြားတဲ့စွမ်းအားတွေရှိတယ်။စမန်းကောင်တွေကနှစ်ပေါင်းများစွာအသက်ရှင်သန်နိုင်တဲ့အတွက်အများစုကစမန်းကောင်ဖြစ်ချင်ကြတယ်။ဒါပေမဲ့လည်းစမန်းကောင်ဖြစ်ဖို့ကလွယ်ကူတာတော့မဟုတ်။စမန်းကောင်အစ်စ်နှစ်ကောင်ကနေမွေးဖွားလာတဲ့သူတွေကပဲမွေးကလေးကစမန်းအစွမ်းတွေပါဝင်ပြီးတော့စမန်းကောင်စစ်စစ်ဖြစ်ကြရတယ်။စမန်းကောင်နဲ့လူသားရော့ဆက်မွေးဖွားတဲ့လူတစ်ယောက်မှာစမန်းကောင်သွေးတဝက်ပဲပါတယ်။အဲဒီလိုစမန်းသွေးတဝက်ပါတဲ့လူတွေကခွန်နဲ့တိုင်တိုင်ဆွဲရင်ကြည့်ကြမှာစမန်းကောင်စစ်စစ်ဖြစ်တတ်တယ်။ဒါပေမဲ့လည်းလူသားနှစ်ဦးပေါင်းဖက်ရာကနဲ့ဝေးဖွားလာတဲ့လူသားစစ်စစ်ကတော့စမန်းကောင်ဖြစ်ဖို့အတွက်ခက်ခဲလာတယ်။နှစ်ပေါင်း20ကျော်မြတ်စမန်းအချင်းကိုကြည့်မိမှစမန်းကောင်တဝက်ဖြစ်တတ်တာ။စမန်းကောင်အပြည့်အဝဖြစ်ဖို့အတွက်ကတော့နောက်ထပ်နှစ်ပေါင်း20ထပ်မံကြည့်ချင်ရလိမ့်တယ်။စမန်းအိမ်တော်တွေမှာလည်းစမန်းကောင်မျိုးဆက်ကိုတန်ဖိုးထားတဲ့အနေနဲ့တော်ရုံလူတွေကိုစမန်းကောင်ဖြစ်ခွင့်မပေးဘူး။စမန်းအချင်းချင်းပောက်ဖွားတဲ့စမန်းကောင်တွေနဲ့သွေးတဝက်နော်တဲ့စမန်းကောင်တွေကိုသာစမန်းအဖြစ်သွတ်သွင်းပေးလို့ရှိတယ်။ငခန့်တက်လိုက်တဲ့အိုင်မောင်းတဲ့ငုံမိုးကတော့စမန်းသွေးတဝက်ရောတဲ့စမန်းကောင်တွေပဲဖြစ်ပါတယ်။စမန်းကောင်အပြည့်အဝမဖြစ်သေးတဲ့အတွက်အကောင်ပုံစံပြောင်းလို့မရပါနဲ့လေ။သူတို့ကြက်ကြဲထားတဲ့မိစ္ဆာအကျင့်တွေကြောင့်အစွမ်းတသည့်တချို့ရရှိနေခဲ့တယ်။စမန်းအိမ်တော်ကြီးကလည်းတအိမ်နဲ့တအိမ်သွေးတော်လို့အချင်းချင်းကူညီရိုင်းပင်းလို့ရှိတယ်။ပြဿနာတစ်စုံတည်းအကြီးကြီးမားမားပေါ်ပေါက်လာခဲ့မယ်ဆိုရင်အကောလုံးဝိုင်းပြီးဖြည့်ရှင်းကြရတယ်။အထူးသဖြင့်စမန်းကောင်တွေအပေါ်ကြာရောက်မဲ့ဘေးရန်တွေကိုအိမ်တော်တွေတာမြင်ပြီးတော့အတူတကွတိုးလန့်ဖယ်ရှားလို့ရှိတယ်။ဒ
ที่รู้เนี่ยเต็มมีจ้ากันมาไปแล้วก็ยังก็ยาวหลักเข้าไปสมัยไอ้หน่อยเออพอทำมาชีเร่ลาตาสาวมาอันนี้เอากรีบว่าขึ้นจีโอขึ้นจีท่าลีเลยไอ้ที่ขึ้นจีบอกมาช่วยเลี้ยงแม่จีจะเช่าก็เต็มท่าไปรอเลี้ยงแม่จีเองนะพี่มาช่วยพลาจีจะลงหัวเลยเต็มท่าดีเลยไม่จ้าเขยอุ้ยใจมัวป้าหลัวเลยชีตาอวดเท่าก็วิสโลลาตาสาวสิทั่วละกากรีบว่าขึ้นจีบอกมาดูเท่ากับท่านชาลายเลยမကြခင်မှာကြာပြုတ်တခင်မှာလေရန်ရွှေတော်နှစ်ဦးနဲ့အတူတူလာတာဆောင်ကိုထွက်လာခဲ့တယ်။လာရောင်မရှိတဲ့အတွက်ပဝင်းကျင်အောင်မှောင်အတိကျနေပြီးတော့ကြာပြုတ်တခင်မကဦးဆိုင်မုံရဲ့အရှိမမတက်ရက်လိုက်တယ်။ကျွန်ုပ်ကိုစမန်းကောင်အဖြစ်မြောက်စားချင်းမြင်ပေးပါတခင်မ။ဦးဆိုင်မုံကခေါင်းကိုကမ်းလက်အယိုသေးပြုတ်လိုက်တယ်။ကြာပြုတ်တခင်မကတီကြီးလေးနဲ့တက်အတန်နဲ့ဒါဆိုရင်တင့်ရဲ့သွေးကိုငါအားစက်တာနိုင်မလား။စတပါပြီတခင်မဒါဆိုတင့်ရဲ့အသားကိုရောငါအာစတနိုင်မလားစတပါပြီတခင်မတင့်ရဲ့နှလုံးသားကိုရောငါအာစတနိုင်ပြီလားစတပါပြီတခင်မကြားပြူတခင်မကဓားချုံကလေးတစ်လက်ကိုထုတ်လိုက်တယ်စမန်းကောင်ဖြစ်ရဲ့အသက်ထောင်ချီရှည်ရမယ်ဆိုပေမဲ့တပွားသာစံစားပြီးတည်ဆုံးပြီးတဲ့အခါမဟာအဝိစိနေရမှာအဖန်များစွာကျင်လည်ပြီးနှစ်ပေါင်းအသင်ချီခံစားရမယ်ဆိုတာတင်သိပါရဲ့လားကျွန်ုပ်သိပါသည်တခင်မကောင်းပြီဒါဆိုငါထမစမန်းကောင်ဖြစ်ဖို့ကို၃ချိန်၃ခါတောင်းဆိုပြီးတော့ကျုပ်ကိုစမန်းကောင်ဖြစ်သွတ်သွင်းပေးပါတခင်မဦးဆိုင်မောင်ကတီတီငိမ့်ငိမ့်နဲ့၃ချိန်ရေရွလိုက်တယ်ဒီတော့မှတခင်မဦးဆိုင်မောင်ရဲ့လက်မောင်းကိုဓာတ်နဲ့ထိုးထည့်လိုက်ပြီးလမောင်းသွေးတွေကိုဖောက်ထုတ်ကရွှေပလာကြီးအတွင်းစီကိုထည့်လိုက်လေတယ်။ဦးဆိုင်မောင်ဟာနာကျင်ပင်မဲ့လဲအန်ကျိတ်ကတောက်ခံနေလိုက်တယ်။လမောင်းသွေးရကြက်သားဆိုင်ကြီးကိုဓားချုံနဲ့ဖြတ်ထုတ်လိုက်ကရွှေပလာကြီးအတွင်းနဲ့စီကိုပြစ်ထည့်လိုက်ပြန်တယ်။ဒီတစ်ချိန်တော့ဦးဆိုင်မောင်တောက်မခံနိုင်တော့ပဲအော်ဟစ်ညှဉ်းညူလိုက်တယ်။မင်းရဲ့သွေးကိုလည်းရပြီ။အသားကိုလည်းရပြီ။နှလုံးသားကိုထောက်ဖို့ပဲကြံတော့တယ်။ကြားပြူတခင်မကဦးဆိုင်မုံရဲ့ရင်မက်ကိုဓာတ်နဲ့ခွဲထည့်လိုက်တယ်။သူတွေကပန်းထွက်လာတယ်။နံရိုးတွေကြားကဦးဆိုင်မုံရဲ့တဒုတ်တုတ်ခုန်နေတဲ့နှလုံးကိုလက်နဲ့ကင်ကဆွဲဖြုတ်လိုက်တယ်။ဦးဆိုင်မုံတယောက်ကျမ်းမြင်ပေါ်စီလဲကျသွားခဲ့တယ်။ကြားပြူတခင်မကအဲ့ဒီနှလုံးကိုလက်နှစ်ဖက်နဲ့ကင်ပြီးတော့ဗစက်နဲ့အားရပါးရကိုက်ဝါလိုက်တယ်။အဲ့ဒီနောက်ရွှေဖလားကြီးအတွင်းထဲကနေဦးဆိုင်မုံရဲ့လက်အသားတွေနဲ့သွေးတွေကိုလည်းမောတောက်ချလိုက်တယ်။ကဲဆိုင်မုံမင်းရဲ့ပူဆောင်မှုကိုငါလက်ခံတယ်ဒီနေ့ရစပြီးမင်းကစမန်းကောင်တကောင်ဖြစ်စေဦးဆိုင်မုံရဲ့လဲကျနေတဲ့ကိုလုံးကြီးပေါ်စီကြားပြူတခင်မကသုံးချိန်ခွကြော်လိုက်တယ်မကြခင်လဲကျတည်ဆုံးနေတဲ့ဦးဆိုင်မုံဟာမျိုးလုံးတွေပွင့်လာပြီးတော့လက်နှစ်ဖက်ကိုပြုတ်ပြီးကုန်းထလိုက်တယ်သူ့ရဲ့ရင်မက်ကြီးကပွင့်ထွက်နေစေသွေးတော့လုံးဝမထွက်တော့ဘူးကဲဦးဆိုင်မုံဒီနေ့အစပြီရှင်စမန်းကောင်ဖြစ်သွားပြီကျုပ်ရဲ့လက်အောက်ခံဖြစ်သွားပြီဆိုတော့ကျုပ်ပြောတဲ့စကားကိုနားထောင်ပါကိုရဲ့မြောက်တဲ့နေ့မှာရှင်ရဲ့အစွမ်းနဲ့စပြီးရလာနိုင်မယ်ကဲကောင်မလေးတွေသူ့ရဲ့ရင်ဘတ်ကြီးကိုချုပ်ပေးလိုက်ကြစမ်းရန်ရှိတော့ကောင်မလေးနှစ်ယောက်ကဦးဆိုင်မုံရဲ့ရင်ဘတ်အကွဲကြီးကိုအချီတွေနဲ့ဝိုင်းချုပ်ပေးလိုက်တယ်အဲဒီနောက်ဦးဆိုင်မုံကိုတွဲခေါ်သွားကအိမ်အောက်ဘက်မှာရှိတဲ့အခန်းတစ်ခုထဲစီကိုထည့်ထားလိုက်တယ်။ဦးဆိုင်မုံကတော့အာရပါရရီမောနေတယ်။ကုန်ခန့်ငါမကြခင်မင်းစီလာခဲ့တော့ပဲကွ။ဒီလိုနဲ့အချိန်၃လလောက်ကြာပြီးတဲ့အခါမှာတော့မွန်းနေမျိုးနဲ့ခက်လန်လန်မှရှိတဲ့လူသူမနည်းတဲ့တောင်ကုန်းကလေးတစ်ခုပေါ်မှာငခန်းနဲ့ရှဲဆိုင်တို့နဲ့အတူတူနေထိုင်ကြတယ်။တောင်ကုန်းကလေးတစ်ဝိုက်မှာလှေကားစိုက်ခင်းတွေပြုတ်လောက်ထားပြီးတော့ဟင်းသိမ်းဟင်းရွက်တွေကိုစိုက်ပြုတ်ထားတယ်။ရှဲဆိုင်ကပျော်ရွှင်နေပေမဲ့ငခန်းကတော့မပျော်ရွှင်နိုင်ဘူးဒီလိုနဲ့တမနဲ့ခင်းမှာတော့ငခန်းဟာခမအဆောက်တလုံးကိုစောင်းပြီးအိမ်ကနေထွက်ခွာဖို့ပြင်ဆင်လိုက်တယ်မနဲ့ခင်းရဲ့နေအောင်ကြီးတွေကြောက်လာပြီးဖြစ်တဲ့အတွက်နေအောင်ကြီးတန်းကိုသူ့မခန့်နိုင်အကိုအမဲလိုက်ထွက်တော့မလို့လားရှဲဆိုင်ရဲ့အမေကိုငခန်းကခေါင်းငိတ်ကဖိလိုက်တယ်ငခန်းရဲ့မျက်နှာကတခုခုအလိုမကျသလိုမျိုးစူပုတ်နေတော့ရှဲဆိုင်ကငခန့်ရဲ့လက်မောင်းကိုဆက်ဖက်လိုက်တယ်
အကိုဘာဖြစ်နေရလဲအကိုရှဲဆိုင်ကိုတောင်းမှပါတယ်ရှဲဆိုင်နားလဲပါတယ်အကိုရှဲဆိုင်တခြားဘာကိုမှမမျှော်လင့်ပါဘူးအကိုနဲ့ဒီလိုအတူတူနေရတာလေးကိုပဲရှဲဆိုင်နေပြောပါတယ်အကိုငခန်းကဝေးရုံကြီးတစ်ထည့်ကိုခြုံလိုက်တယ်အဲ့ဒီချိန်ရှဲဆိုင်ကထထွားပြီးတော့အိမ်ထဲကနေထမင်းတော့တထုံနဲ့ဘူးသီးချောက်တလုံးကိုယူကငခန်းကိုလာပြီးတယ်အကိုတော်ထဲမှာဖိုက်ဆိုင်ရင်စားဖို့ယူသွားအောင်နော်ငခန်းကဘူးသီးချောင်းနဲ့ကြိုးချီထားတဲ့ထမင်းထုပ်ကိုလဲလိုက်တယ်အဲ့ဒီနောက်မှာတော့ရှဲဆိုင်ရဲ့နှစ်ဖူးကလေးကိုအသာနှမ်းလိုက်တယ်အကိုတော်ကောင်ကြီးကြီးရှာလာခဲ့မယ်ရှဲဆိုင်အသားဟင်းမစားရတာဘလောက်ကြပြီလဲအသားဟင်းတွေငါးဟင်းတွေရှဲဆိုင်မှုမှုပါဘူးအကိုနဲ့အတူတူနေပဲပုတ်လေးပဲစားရရင်နောက်မှရှဲဆိုင်ကျဉ်တ်ပါပြီငခန်းကပြုံးလိုက်ကတောင်ကုန်းကလေးအတိုင်းဆင်းသက်လာခဲ့တယ်။ရှဲဆိုင်ကတော့အဝေးရနေလန်းလန်းပြကအကိုဆဆပြင်းခင်နော်အကိုကြိုက်တဲ့ဟင်းကိုရှဲဆိုင်ချက်ထားမယ်သိလားတောင်ကြီးမှာစမ်းကြောင်းကလေးတစ်ခုရှိပြီအဲ့ဒီစမ်းကြောင်းကလေးကိုဖျက်တမ်းလိုက်တဲ့အခါမှာတော့ထူထပ်လာတဲ့တောနယ်ကြီးအတွင်းထဲစီကိုချင်းနေဝင်ရောက်လာခဲ့တယ်တရိပ်ဝါရိပ်တွေကအောက်ဆိုင်နေတဲ့အတော့တောအတွင်းထဲစီနေပြောက်တောင်မထိုးနိုင်ပြီးတော့ငခန်းတယောက်တော်ရဲကိုရောက်တော့မှနေသားထိုင်သားရှိသွားတယ်။စောင်းထားတဲ့ခမောက်ကြီးနဲ့ဝိယုံကိုတက်ပေသပင်မှာချိတ်လိုက်တယ်။အဲဒီနောက်တော့အတွင်းထဲစီကိုလှင်မြန်စွာပြေးဝင်လာခဲ့တယ်။ငခန်းကမိစ္ဆာဆွဲအင်တွေတိုးပွားနေပြီမို့အရင်ကထက်ပုံပုံလှင်မြန်စွာပြေးလွှားနာလေတယ်။မင်းလည်းကန့်တော်တော်စိုးတာပဲငခန်းရ။အသေးလေးကစကားပြောတဲ့အတွက်ငခန်းတယောက်တောက်အုပ်တနေရာမှာရက်တက်လိုက်တယ်။သူရဲ့အရှိမှာတော့ကြောက်တုံးနဲ့ကလပ်ပုံစံကလေးရှိနေပြီငခန်းကသူယူလာတဲ့ထမင်းတောက်ကိုဖြီးကအဲ့ဒီကလပ်ပုံမှာတင်ထားလိုက်တယ်ကလပ်ကလေးရဲ့အနီးမှာတော့ထမင်းထုတ်တဲ့ဖက်တွေကပြန့်ကျင်းနေတယ်ကဲတော်ရရတော်ကောင်းနေမင်းတို့ဆိုင်လာစားနိုင်တယ်အဲ့ဒီနောက်မှာတော့ငခန်းကကြောက်တုံးတစ်ခုပေါ်မှာထိုင်နေလိုက်တယ်မင်းလောက်ကန့်ဆိုးတဲ့သူဒီကဘာမှာရှိအောင်မလားငခန်းခမရပါဇက်ကိုပိတ်ထားအသေးလေးအေးလေကွာမင်းဟာကိုချစ်တဲ့သူနဲ့အတူတူနေရတာပဲရှိရလိလင်ခန့်မရခန့်မှမရောက်တာနှခန်းကဘူးသီးချက်ကိုဖြုတ်ပြီးတော့အတွင်းနေရရေတွေကိုတုံးလိုက်တယ်အဲဒီနောက်တက်ပြင်းတစ်ချက်ကိုချလိုက်ကကျုပ်ကအရသာခံမရအောင်အနက်ခံမရအောင်နောက်ပြီးကာမဂုဏ်တွေလည်းမခံစားနိုင်ဘူးလေဒါကြောင့်မင်းကိုပြောတာပေါ့ကွာမင်းဒီချိန်စားမိခဲ့တာအတော်ကိုကန့်ဆိုးခဲ့တာပဲမိမတွေနဲ့ကာမကုံမခံစားနိုင်လို့တောင်စားယူထားတော့မှသူ့သမီးဆိုပြီးမင်းကလေးတွေကိုမွေးစားခဲ့တာပဲမဟုတ်လားမင်းရဲ့ကောင်မလေးကမင်းစီကအရာအလုံးရပါမယ်အဲ့ဒီအရာကိုတော့မျှော်လင့်နေတဲ့ပုံပဲကွာတော်စားမှာခမည်းပါတည်လို့လေဟာသူကမင်းကိုတဖြည်းဖြည်းနဲ့စိတ်ပြက်လာလိမ့်မယ်ငါခန့်မင်းကိုယောက်ျားမပိသားတဲ့လူဆိုပြီးတွေးလာလိုက်မယ်။မင်းဒီတိုင်းဆက်သွားနေ။နောက်ဆိုရင်ကောင်မလေးကမင်းစီရနေထွက်ပြေးသွားလိုက်မယ်။တိတ်ဆန်းသေးလေ။ရှဲဆိုင်ကခမည်းထင်တယ်လို့မဟုတ်ဘူး။ तू ကကြောက်နေအတူတူနေရတော့ကိုပဲကျဉ်းနေနေလာပြီဗျ။မင်းဘာမှမသိသေးပါဘူးကွာ။မင်းတို့ဖတ်ထားရင်ငါလည်းမင်းလက်ကနဲ့တစ်စက်သူ့ရဲ့ခံစားချက်တွေကိုခံစားမိပါရဲ့ကွာ။သူကမင်းနဲ့ဒီတိုင်းရှိနေတာထက်မင်းစီကအချက်ကိုလိုချင်တာနောက်ပြီးတော့မင်းနဲ့အတူတူကလေးတွေမွေးပြီးတော့တားသမီးတွေကိုလည်းပြိုးထောင်ချင်မှရသေးတယ်တော်စမ်းပါဗျာစက်မပြောနဲ့တော့ဒီတော့မင်းကောင်မလေးကိုထွက်မပြေးစေချင်ဘူးဆိုရင်မင်းတို့အမှန်တရားဖွင့်ပြောရမယ်ငါခါမဖြစ်နိုင်ဘူးကျောက်ကမိစ္ဆာတကောင်ဆိုတာသူသိသွားရင်ကျောက်ကိုဆက်ပြီးချစ်နိုင်ပါအောင်မလားသူကကြောက်ကိုချစ်တယ်ဆိုပေမဲ့ကြောက်ကကို့အမေကိုပြန်တတ်တယ်ဆိုတော့သူကြောက်ကိုကြည့်တဲ့မျိုးလုံးတွေပြောင်းလဲသွားတာ哦ကြောက်သိတယ်ရှဲဆိုင်ရဲ့စိတ်ကိုခမားထက်ကြောက်ကပိုသိတယ်ဒါဆိုရင်လေကောင်မလေးကိုဆုံးလိုက်လीသူကလည်းတွေးနေပြီလေးကမင်းနဲ့အတူတူရှိတာသုံးလာကြောင်နေပြီမင်းကသူ့ကိုထိအောင်ကောင်အောင်လောက်ပဲလုပ်နေတော့သူ့စိတ်ထဲမှာလည်းတခုခုတွေးနေပြီကွာဒီတိုင်းဆိုရင်မင်းတို့ကြမှာ
မကြခင်ပြဿနာကြီးတစ်ခုတက်တော့မယ်မရဘူးကြောက်တော့မစွန့်တော့နိုင်ဘူးမင်းအတတ်မကြီးတဲ့ငါကမင်းလည်းသူ့ကိုပျော်ရွှင်အောင်ထားနိုင်တာလည်းမဟုတ်ပဲနဲ့အခုလည်းသူပြောနေတာပဲမဟုတ်ဘူးလားအသေးလေးသူကြုံနေအတူတူနေပြီးပျော်ရွှင်နေတာပဲမဟုတ်ဘူးလားမိမတယောက်ရဲ့ပျော်ရွှင်မှုဆိုတာချစ်သူနဲ့အတူတူနေထိုင်ုံမဲ့မကောက်ဘူးကွာချစ်သူရဲ့အကျဉ်းအားတွေလိုချင်တယ်ဒီကနေ့တစ်ဆင့်အတူတူကလေးတွေမွေးဖွားကြမယ်ကလေးတွေကိုပြောထောင်မယ်အဲ့ဒါမိမတို့ရဲ့ပျော်ရွှင်မှုပဲကွာငါခန့်ကညာဘက်လက်ကိုကျင့်နေအောင်ဆွတ်လိုက်တော့အသေးလေးကအော်ဟစ်ပြီးအတန်းတိတ်သွားတယ်အဲ့ဒီချိန်တော်ဝအုပ်တအုပ်ကတော်ရဲကနေထွက်လာပြီးသူတင်ထားတဲ့ထမင်းတော့ကိုအငမ်းမရလှုပ်စားနေတယ်တော့တော်ရှိတယ်လို့မထင်ဘူးငါခန့်ကလူမဟုတ်ပဲမိစ္ဆာတကောင်ဖြစ်နေတဲ့အတွက်တော်ဝအုပ်ကမကြောက်တာလည်းဖြစ်နိုင်မယ်ဆာဆာမင်းတို့စားပြီးမင်းတို့ငါပြန်စားအလှည့်ပဲရှဲဆိုင်တော့ဒီနေ့ဝတ်သားစားရပြီထင်တယ်ငါခန့်မတက်ထားရလိုက်တော့မှတော်ဝအုပ်ကလန့်သွားခဲ့တယ်အဲ့ဒီနောက်မှာတော့တော်အုပ်အတွင်းစီကိုလှည့်ပြေးကြတယ်ငါခန့်ကတော်ဝအုပ်အနောက်ကိုပြေးလိုက်လာခဲ့တယ်နှစ်ယောက်တည်းသာစားတော့မှာမို့တော်ဝအကြီးရောမရွေးချယ်ပဲအနေတော့ဝက်တကောင်ကိုငါခန့်ကရွေးချယ်လိုက်တယ်အဲ့ဒီဝက်ကို၆လက်မီတော်ဝအုပ်နဲ့ဝေးကွာသွားစေဖို့မောင်းထုတ်လိုက်တယ်တော်ဝကငါခန့်မောင်းထုတ်တဲ့အတိုင်းတခြားလမ်းတစ်ခုကိုပြေးလွှားသွားလိမ့်တယ်ငါခန့်လည်းတောင်ပိုင်းတစ်ဖက်ကိုဖြတ်ပြီးတော့မိုးပေါ်စီပြန်တက်လိုက်တယ်အမတလိမ့်လိမ့်နဲ့ပြင်းနေတဲ့တော်ဝအုပ်ကိုလက်သေးနဲ့ကုတ်ချီပေါ်ထိုးဆင်းလိုက်တဲ့အခါမှာတော့တော်အုပ်အတွင်းထဲကနေမျှတဲ့ချောင်းထွက်လာပြီးတော်ဝကိုထိမှန်သွားလိမ့်တယ်။ငါခန့်လည်းအံ့ဩသွားပြီးတစ်ပင်တစ်ခုမှတွေ့ကပ်နေလိုက်တယ်။တော်ဝကဆက်ပြေးနေပြီးတနည်းအားကိုရောက်တဲ့အခါမှာလဲကျသွားခဲ့တယ်။အဲ့ဒီခါလူတစ်ယောက်ပြေးထွက်လာပြီးသူ့လက်ထဲကဓာတ်နဲ့တော်ဝရဲ့နံကြားစီကိုအကြိမ်ပေါင်းများစွာထိုးဆိုင်နေတယ်။တော်ဝကတော့နာကျင်စာအော်ဟစ်ရင်လဲကြတေဆုံသွားခဲ့ပါတော့တယ်။ဟင်?မင်းကလေးတယောက်ပဲ။တော်ဝကိုခုတ်ဖြတ်နေတဲ့အဲ့ဒီလူရဲ့လက်ကုတ်ကိုကြည့်လိုက်တဲ့အခါမှာတော့ဖြူစင်နူးညံ့တဲ့အသားဆိုင်တွေကိုတွေ့မြင်ရတယ်။ငခန်းကတောင်ပိုင်းတွေကိုတိမ်ပြီးတက်ပင်ပေါ်ကနေခုန်ဆင်းလိုက်တယ်။ငခန်းရဲ့ခြေတံကျတဲ့အတွက်အဲ့ဒီမင်းကလေးကလေးနဲ့မြောက်ကိုကောက်ကင်ကငခန်းစီကိုထိုးချင်လိုက်တယ်။ဖြည်းဖြည်းပေါ့မင်းကလေးရာအဲ့ဒီမင်းကလေးကငခန့်ကိုအသေးချာစိုက်ကြည့်နေလေတယ်ရှင်ရှင်ကိုကျမမြင်မှုတယ်မင်းမမမိတ်တော့ဘူးလားကွာရှင်ရှစ်တိုးမလာနဲ့နော်အရှင်ကိုဆက်တိုးလိုက်ရှင်ကိုပြစ်ထက်လိုက်ပါမင်းငါ့ကိုတကယ်မမမိတ်ဘူးပဲနားလောင်ဟင်ရှင်ကကျမနာမည်ကိုဘယ်လိုလုပ်ပြီးသိရလဲငါနဲ့မေယာဆိုင်ကိုကတစ်ချိန်တော့ငါနဲ့စီသူဆိုတဲ့လူတယောက်မင်းကိုဖားပုံးနေလက်ကနေကဲတင်ခဲ့ဘူးတယ်လေဒီတော့မှမင်းကလေးကမှတ်မိသွားပုံရပြီလင်းနဲ့မြောက်ကိုချလိုက်တယ်အော်ဒါကြောင့်တက်ဝူးပါတယ်လို့ထင်နေတာမင်းကလေးကတော့ဘက်ကိုဆက်ပြီးခုတ်ထိတ်နေတယ်ဒါနဲ့မင်းရဲ့ညီမရောသိပြီမင်းအခုဘယ်မှာနေနေရလဲတော့တယ်မှာငါဟောဟိုပန္နာကတောင်ကုန်းကလေးပေါ်မှာနေတယ်။မင်းစိတ်ပါတယ်ဆိုရင်တော့ငါတို့ရဲ့အိမ်ကိုလာလဲလို့ရတယ်။နန်းလုံးကလက်ထက်ရဓာတ်နဲ့တော်ဝက်ကိုလှည့်မြတ်စွာဖြတ်နေတယ်။ငါခန်းကတော့လက်ပိုက်ကကြည့်နေ။အဲ့ဒီတော်ဝက်ကငါချောင်းနေတဲ့အကောင်ကနန်းလုံးကတော်ဝက်ကိုနှစ်ပိုင်းဖြတ်လိုက်တယ်။အဲ့ဒီနောက်တော်ဝက်ခေါင်းကိုယူကရှော့ချိုးတွေနဲ့တွဲချီလို့ပခုံးပေါ်မှာထမ်းလိုက်တယ်။ကျန်တဲ့တော်ဝက်အောက်ပိုင်းကိုတော့ငါခန်းစီကိုခြေတော်နဲ့လှမ်းခံပြလိုက်တယ်။ရှစ်တဝက်ယူ၊ကြောက်ကတဝက်ယူမယ်။ငါခန်းကတောဝက်ခြေတော်တွေကိုဆွဲကင်ရင်။မင်းဒီတောထဲမှာတယောက်တည်းနေရလား။ဟုတ်တယ်။ငါမယုံ။မင်းကငါသိပြီလို့ထင်ခဲ့တာ။နန်းလုံးကလှက်ထွက်သွားဖို့ပြန်လိုက်တော့အဲ့ဒီလှန်ကူထဲမှာတော့ဖားပုံးနေအများကြီးနဲ့မင်းနဲ့ချိန်နေတာမဟုတ်လား။နောက်ပြီးမင်းနှမကလည်းမင်းတို့ဓာတ်နဲ့ထိုးခဲ့သေးတယ်မဟုတ်လားနန်းလုံးကဘာမှမပြောဘဲငခန့်ကိုပြပြတီတီနဲ့ကြည့်နေတယ်ကြောက်အသက်ရှင်နေပါတယ်ဆိုတာကိုရှင်းရမယုံဘူးလားကြောက်တာတည့်ရဲဆိုရင်ဟောဒီလိုနေအောင်ကြီးထဲမှာဖယ်သွားနိုင်မှာလေမဟုတ်ဘူးလား
นั่นลงอ่ะสกาวเปียวสัวเต็มกาวเนี่ยด้วยงั้นข้าพามามาเปียวเราไปเต้าว่ากูปกคุมมาทั้งหลายดิงั้นลงอ่ะตัวเนี่ยเส้นจะไปเหยียดตัวเรื่อยๆทุกขวบตัวเลยดิแต่ไงเสียตัวไปเรามาตัวจะเช่นไรจีก้าเจ้าก็หอบปากกาโชจีเรียแรงงูเนี่ยมาเลยดิเส้นแรงจังยิ่งเจ้าเองก็เตะเราหลายเลยบ่งั้นข้าพามาเปียวเราไปเด็กค่ะนั่นลงอ่ะ ทุเทล่าเลยชงมีจีเลยด้วยเนี่ยสิโอ้ยอยากเจอกับตัวแกเลยยังไงสาวน้อยไหมในมือเลยเจ้าตัวอะไรเนี่ยอันนั้นเป็นตังจีเนี่ยเกี่ยวกับแกวิตัวนี้เลยตังงูเลี้ยรอตังจีเลยวันยันทาร์เลยเลี้ยมาชินิตลูกชินิเลตัวในเกี่ยวกับตัวอะไรเนี่ยอามาดูว่าพ่อหน้าแกเลยงั้นข้างอ่ะเส้นยังเลี้ยมาชิลเลอร์ดีกว่าเสียลาบินาตังงูเลี้ยบเสียวแต่ละแกเลยเอริเชนตังงูเลี้ยบวันนี้ ตาเชนแต่งเต้ได้กูจ้าหนี้อะไรตาเชนส่วนนี้เลยอาตางาเชื่อใจเองอาตางาไม่พิบาร์เลยงั้นข้างอาตางงเลยบอกสิโอเพียงแค่สอดแต่เนี่ยเชื่อใจเองตาเชนต่างงูน่าสนิมีเลยเชื่อใจเองเต้เองเลยเอชิมาชีเดียนิ้วก้อนละลิตรคุมาตัวสายพิวทาร์เลยปั้มเองเลยกูยีหลังนี่เลยนอกจากนี้เลยเชียงยูยาตาเชนจะบอกกูให้จุดที่ส่วนนี้เลยตาเชียงอาล้วนตาเชนจะบอกพี่ ใครทุนนี่เนี่ยชิดตัวแต่งตาเลยด้วยยี่สิบตาเลยแต่ชิดตัวแบบพี่ป่าเลยงั้นข้างอาเชื่อใจอันนั้นสิ่งที่เด็กๆตัวพี่รอเชื่อใจก็ลงเรียดเต็งเนี่ยต้องเจ้าตัวเลยแล้วหลังจากกูเย่ไปดูร้านลูกร้านเด็กชิ้นนี้ส่วนใหญ่เลยไปดูเสียมาเลยเฮ้ยร้านลูกมันก็ร้านลูกบ้าเสีย อากูอ่ะเคยดูอะไรมาเข้าบ้านเชื่อใจเอ็มเล่าท่าด่าว่าเราไปรอในที่บ้านหลังมีเจ้าด้วยเปล่าเชื่อใจงั้นข้าพเจ้าท่าเลยเจ้าว่าที่บ้านงูจีนี่อากูดูแต่มาเจ้าสบายไหมเชื่อใจดูแต่ในที่บ้านเราคุยนี่อะไรอากูเนี่ยเนี่ยพ่อแม่สอนคุยนี่อะไรเราข้างไหนอะไรเกี่ยวว่ามาเข้าด่าเลยข้างซ้ำนี่เนี่ยล่ะที่นี่เราว่าตาเนี่ยทำไม่ใช่อย่างเหี้ เจ้าว่ากันจะไปไหนวะล่ะกูเอ๋กำลังไปยาตัวเลยเจ้าเรียกมาแม่ไหนมอสูดยังในด้วยกันเลยเชื่อใจตัวเนี่ยกูเนี่ยเจ้าว่าจะเข้าเนี่ยเอาพี่ไม่ไปหรอกอันนี้ไม่เอาเข้าไปอยู่ละจ้าล่ะตีเล่าลูกตัวมันนี่เลยเจ้าเรียกมาน้องจะลูกเดียวชินีอะไรล่ะกูมาเข้าบ้านกูตัวมอสูดเลยมอสูดสุดละตอนนั้นดูเหตุที่ตัวไปหรอกแม่ไรมา ตอนนั้นดูเหตุที่ตัวไปหรอกแม่ไรมาตั้งงงยาลำเข้าบุลาแต่ช้าเลยดูมันดีวันนี้เชื่อใจอ่ะเชื่อใจงาเจ้าว่ากูพี่ไปหรอกมาเช็คเจ้าหนีเลยงาข้างงามีว่าเจ้าเตรียมเงินไว้เลยขมารอกูสบายกูหน่อยไหมถ้าสู้แล้วกูมันแน่ใจเนาะมูเน่ไปจะเข้าตัวอะไรไหมเลยเชื่อใจเจ้าว่าตาเรากูใจใจทำไหมกูสบายเนี่ยเรื่องลูกยาลำบ่เอรินยามารอตุลุเนี่ยทำไมจะรู้สาอะไรจ้าเลย เชื่อใจงาว่าตาเอาหินตรงไปแล้วเช็บยกทาร์เลยตัวเราใส่ผิวทาร์เลยหินที่หัวดินเนี่ยย่อจอดทาร์ตลอดว่าอยู่ในกุเลสเช็บยกตะเพียบจิโรทาร์เลยเด้กูซาลีงาข้างงาว่าตาไปจะพักกูดูเนี่ยก้าวอยู่ไปหรอทำไมบอสิเจงาเป็นเสถียรสิทุ่ยไหลเด้เป็นเสถียรมาป้าอายาตามมาขันซามีแต่เป็นแม่เชื่อใจงาตู้จีนี่เด้ด้วยอายาป้าอายาว่าซาไหลเด้ ก้าวหน้ากูก้าวมาก้าวเชื่อใจยากูรอเชื่อใจเลยอยากกูเอ็งใจหนีไม่ไปเชื่อใจกูจะตัดลงทำไมชัดเจนไม่เข้าล่ะเชื่อใจเมื่อไหร่ก็คดีจีบฉันหนีไปแล้วจะคู่กูมาเปลี่ยววงยาเลยบาปพี่รู้เลยเชื่อใจบาปมันไม่ใช่บาปกูแต่เนี่ยสบอยู่ตั้งบ่งั้นข้างอ่ะ แต่ตาโซเน่สบอยู่ดีกว่าข้าก็อายาไปยาต่อไรเด้ก้าวมาก้าวกว่าเชื่อใจงั้นข้างอ้อยืนนี่จะควงแง่ไปหรอข้างอ้ายยืนนี่ก็ไม่ใช่ไรเด้กูเป็นว่าเอชินใจเด็ดตัวอะไรงั้นข้างอ้อยอ่อนนี่มีเด้เชื่อใจงั้นยืนนี่เขาอยากเอาตัวเนี่ยแต่ไม่อยากกู้เนี่ยก็ทบิบจะไรเด้เชื่อใจงั้นเนี่ยก็เต็มมันเลยหรอข้างข้างเลยเที่ยงตัวแค่เด้ ยืนนี่เร็วแต่ไม่อยากดีเลยเที่ยงทาร์เรามาก็ว่าเชื่อมั่งไม่เอาว่าตาหินเนี่ยสบอยู่มา
三么看他了过来，阿哥啊，俺啥搞你的事了？先生，先生，老公妙。阿哥，阿哥那边出生你的对啦？哎呀，阿哥公看来没丢了不？阿哥也阿舅母的呀，明年出生你的。不好吧，先生？先生，听你的龙好不？阿哥嘛，要个的哥哥骗你了，阿哥留我他了啦。先生，谁生爷妈说了，阿哥没表了啦。阿哥嘛，要个的哥骗你的先生。阿哥啊，阿丫头看龙庙骗你的。先生啊，我看我阿龙在那多嘞，今年几岁了？他叫你嘛？阿哥啊，先生吃点喝点，阿妹搞点设备杀到你啦。这个咯，阿哥罗多嘞嘛，没皮没瘦嘞，吃不了你阿姆罗。先生吃点喝我，先生那么没杀那么。先生，阿哥谁说多的啦？谁没说吧，阿哥？大妹妹，谁没搞撇的？阿哥罗阿嘟嘟，你要的阿嘟嘟，你你照顾让妈。阿哥啊，先生我们不能么？阿哥那先生啊，里面的路偏你家话呗。第二日一开开哦，第二个不稳定的表示不了。阿嘟嘟速度刚快，当面照顾刚那么好不啦？阿哥当妈妈的先生呀，阿哥啊，先生三年多嘛瘦了吧？第六追个的呀，阿哥妈那边。阿哥啊，先生得带龙来追尾，嘟嘟你把我晒过没瘦啦？先生我阿哥的得身体了，追天你龙啦？阿哥妈妈的。阿哥当妈妈的先生，我看啊，先生我拍他来的，先生我了，我看也一年嘛，得等等的我追你的，先生我了，阿哥得等了，得啥事情呢？帮帮到我医院他们的，阿哥那丢丢你家没？阿哥说，大的没人没被没，大的没人这边了上校人，阿哥那都表兄呢，没打算给这个地上面收不到。先生啊，对他为的。先生是呀，爱丽丝家里出来了转，我看一眼呢，收听你下来。都拿来嘛，阿爹里表给的是家里个变来家养的嘞。先生老了没么大瑞啊，吃吃那点的客人呢，没老老奶奶那么表的。那的话，阿哥把路先生我相陪相陪老你下来。阿哥说，当然交给阿哥。这卡这里了，先生对面的。阿哥啊，要家么比大的路面哪路？没好把握先生呀。阿哥啊，先生我可有味道？带带帮帮带你那边么撇清了吧？阿哥罗多来嘛，你要在哪里那个哟？可有那么好不啦阿哥？阿哥可以比的。这一道阿哥那先生呢？先生那眉毛瑞些嘛？如今都毛瑞些嘛？先生，我天天天天的电脑没了，如对现在帮对你太监的先生，阿哥说过了，先生哪么来了阿哥？当然么对吧？来了先生，对没叫了吧我？阿哥先生，我最近的熬他来嘛吧？但呢，一些嘛把爸爸们晒他了嘞。提当我啊，没么高木的阿哥，提当我在外嘛。苏班妹妹被抱来的，但那位苏班妹妹塞他来的。苏班妹妹说了个，你见面没有什么高的，你要没有嘛抱着这班妹妹被抱来。这边老妈穿着你的苏妹妹抱的味道，对月的妈来苏格流的洗的。班妹妹看嘛，阿秋要阿妮要班妹啪啪机里搬着的咯，外边的人哪来洗的的？但那苏班妹妹没搬的吧啦？苏班格里瑞说了个，对呢，没听没钱，没半毛嘞，阿哥。嗯，但是对人不一样嘛，不？阿里罗么好把握，阿哥耶。苏班贝嘛，是嘞，苏呢，只要要苏米嘞，卡家嘛，苏班格里瑞个不能加拉嘞。但是伊提得得着，提苏班格里瑞不买么听孬呢？把路嘞，阿哥。这个路大，先生苏班格里瑞呢，苏米也算。阿哥，什么讲骗人了？提书本本里的阿哥让我一下被打密码对了。阿婆你话阿哥耶，我不话好先生。阿哥啊，
ရှဲဆိုင်ကိုအထီးခံမခံနိုင်ရှဲဆိုင်ရဲ့လက်ကိုစူးကလေးတစ်ချောင်းထိုးမိတာလောက်ကိုတော့မှအကိုကအထီးခံမခံနိုင်ဘူးဆိုတာရှဲဆိုင်သိတယ်မဟုတ်လားရှဲဆိုင်နဲ့ငခန့်တို့တယောက်ကိုတယောက်တင်းကျပ်စွာဖတ်ထားလိုက်တယ်တောင်ကုန်းကလေးတစ်ခုလုံးကအမောင်နှုတ်ထဲမှာတိတ်ဆိတ်ငြိမ်သက်နေတယ်ပရိသတ်များရှင်နမိတ်စာဖန်ဆရာခန့်နဲ့စူပန်ပွင့်ချိန်ဇလန်အပိုင်းတစ်ကတော့ဒီလောက်ပါပဲနော်အပိုင်းနဲ့ဇသိမ့်ပိုင်းမှာတော့စူပန်ပွင့်တဲ့အချိန်မှာဝမ်းနဲ့ဖွယ်နာကျင်ဖွယ်ခံစားချက်တွေဘလို့ပါဝင်လာမလဲဆိုတာပရိသတ်ကြီးကစောင့်မျှော်အားပေးနားဆင်ပေးကြပါအောင်နော်အချိန်ပေးပြီးနားဆင်အားပေးခဲ့ကြတဲ့ပရိသတ်တွေတူချင်းစီရောကျေးဇူးထူးပဲတည်ရှိသလိုစာရင်းစရာအကားစော်လည်းကျေးဇူးထူးပဲတည်ရှိပါတယ်ရှင့်ဒီဇလန်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစင်သာဝရပန်းဆိုင်နိုင်ကြပါစေရှင်